အပေါင်းစင်းအပေါင်းလုံးမယ်ပေါ့နော်အပေါင်းလုံးမယ်တော့ run 6 run 6 128နော် run 6 128ဖြူအောင်လေးပေါ့နော်အပေါင်းလုံးမယ်包လုံးမယ်包လုံးဆိုတော့ဒီကတော့ run 4လဲလာတယ် run 4 1 2လဲလာတယ် run 4 64လဲလာတယ်ပေါ့နော်